เออจนเรานกปัดโดกาวซินอันนี้เนี่ยจนเราเปลี่ยนสินทาได้ยากกว่าเลยซะเหมี่ยวจี้ยะเมตุเหมี่ยวจี้ยะเมตุဆိုတော့นกปัดโดกาวซินလေးเนี่ยရောက်ချင်းစီတိုင်းကိုအခွန်အားပေးခြင်းပါတယ်ဒီကကျွန်တော်အသက်တာမှာတခုခုအသက်တာမှာပြည့်တနာတခုခုဓမ္မမောအချိန်နဲ့တခုခုဂျုံတွေ့ရတဲ့အခါတိုင်းမှာကျွန်တော်မြှောက်ကြည့်ရတဲ့သူရှိတတ်ပါတယ်အဲကျွန်တော်အမြင်နဲ့ကျွန်တော်ကိုကူငီနိုင်တဲ့သူကျွန်တော်ကိုမဆနိုင်
ဲ့သူတွေကိုကျွန်တော်မြှောက်ချစ်လျက်ရှိတယ်။အဲဒီနေ့ဒီအချိန်ခါမှာလည်းကျွန်တော်ယုံကြည်သူတွေအနေနဲ့ကျွန်တော်မြင်ရတဲ့ဒုက္ခမမြင်ရတဲ့စာရမဏေရဲ့အာဘယ်လိုပြောမလဲနောက်ွယ်ကနေပြီးတော့လှုပ်ဆောင်ခြင်းအဖြစ်အာကျွန်တော်တွေ့ကြုံရတဲ့ပြဿနာအမျိုးမျိုးထဲကနေလည်းကျွန်တော်ကိုကာကွယ်နိုင်မဲ့ကျွန်တော်ကိုမဆနိုင်မဲ့သူကိုကျွန်တော်မြှောက်ချစ်တတ်ဖို့ရတဲ့အရေးကြီးပါတယ်။ဒီနေ့ကျွန်တော်မြှောက်ချစ်တတ်မဲ့သူတွေဖြစ်ပေါ်ရတဲ့ရောက်စီတိုင်းကိုတော့ကောင်းချီးပေးပါစေ။ကျွန်တော်မြှောက်ချစ်ရမဲ့သူကဘယ်သူလဲဆိုတော့ကျွန်တော်ဒီနေ့အထူးသဖြင့်ကျွန်တော်ခွန်အားပေးချင်တာဖြစ်ပါတယ်။ရှင်ယောဟန်ခရစ်ဝင်တဲ့ကိုကျွန်တော်ခဏလေးကြည့်ကြရအောင်ရှင်ယောဟန်ခရစ်ဝင်အခန်းကြီး1အခန်းငယ်1ကနေပြီးတော့ကျွန်တော်စာဖတ်ပါမယ်ရှင်ယောဟန်ခရစ်ဝင်အခန်းကြီး1အခန်းငယ်1အစအဦး၌နှုတ်ကပတ်တော်ရှိနှုတ်ကပတ်တော်သည်ဖျားသခင်နှင့်အတူရှိနှုတ်ကပတ်တော်သည်လည်းဖျားသခင်ဖြစ်တော်မူ၏နှုတ်ကပတ်တော်သည်လည်းဖျားသခင်ဖြစ်တော်မူ၏ထိုနှုတ်ကပတ်တော်သည်အစအဦး၌ဖျားသခင်နှင့်အတူရှိထိုနှုတ်ကပတ်တော်သည်ခတ်သိန်းသောအရာကိုဖန်ဆင်းတော်မူ၏ဖန်ဆင်းတော်မူခြင်းနှင့်ကင်းလွတ်လျက်ဖြစ်သောအရာတစ်စုံတစ်ခုမျှမရှိထိုနှုတ်ကပတ်တော်၌အသက်ရှိ၏ထိုအသက်သည်လည်းလူတို့၏အလင်းဖြစ်၏ရှင်ယောဟန်အခန်းကြီး1အခန်းငယ်1ကနေပြီးတော့၄ထိကျွန်တော်ဖတ်တာဖြစ်ပါတယ်အဲဒါကြောင့်ကျွန်တော်ဒီမှာကျွန်တော်ဖတ်တဲ့ဒီမှာကျွန်တော်ပြောတယ်လဲဆိုအစအဦး၌နှုတ်ကပတ်တော်ရှိတယ်အဲ့ဒီနှုတ်ကပတ်တော်ကဖရာသခင်နဲ့အတူရှိတယ်အဲ့ဒီနှုတ်ကပတ်တော်ကဖရာသခင်ဖြစ်တယ်တဲ့ဒီအရာကိုကျွန်တော်တေချာလေ့လာမယ်ဆိုရင်အစအဦးမှာရှိတဲ့ဘုရားသခင်အစကတည်းကရှိတဲ့ဘုရားသခင်ကကျွန်တော်လက်ရှိကြုံတွေ့နေရတဲ့အရာယခုနေ့ရဲ့ကာလကျွန်တော်ဖြစ်ချော်နေရတဲ့အရာကိုလည်းတည်တဲ့ဘုရားသခင်ဖြစ်တယ်။ကျွန်တော်ကပတ်တော်ထဲမှာပြောလဲဆိုငါဒီအစဖြစ်တဲ့အဆုံးလည်းဖြစ်တယ်။အာလဖာဖြစ်တဲ့အိုမီဂါလည်းဖြစ်တယ်ဆိုပြီးတော့ပြောတဲ့ဘုရားသခင်ကဒီနေရာမှာသူကသူဘယ်လိုဘုရားသခင်ဖြစ်တယ်လဲဆိုတဲ့အရာကိုဖော်ပြထားတာကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်။ဆိုတော့နှုတ်ကပတ်တော်ဒီအရာကိုကျွန်တော်ပြန်လည်ပြီးတော့လေ့လာတဲ့အခါမှာပို့ပြီးတော့နားလေမှာဖြစ်တယ်။ကျွန်တော်ထိုနှုတ်ကပတ်တော်ကအရာခတ်သိန်းကိုဖန်ဆင်းတယ်တဲ့။ကျွန်တော်တို့ကိုဘုရားသခင်ကတေချာစွာဖန်ဆင်းထားသောအရာတွေဖန်ဆင်းထားသောလူတွေဖြစ်တယ်။ကျွန်တော်အထက်မှာဘုရားသခင်ထည့်ပေးထားတဲ့ဝိညာဉ်ကျွန်တော်ဖန်ဆင်းခြင်းနဲ့ကင်းလွတ်သောအရာတစ်စုံတစ်ခုမှမရှိဘူးတဲ့။139ခုမြောက်သောစာလံကိုကြိုချိမယ်ဆိုရင်ကျွန်တော်တို့ဒီ fearfully and wonderfully made လို့ပြောတယ်အင်္ဂလိပ်လို့ဆိုကျွန်တော်တို့ဒီကောင်းမွန်စွာနဲ့တေးသေးချာချာဖန်ဆင်းထားသောသူတွေဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်တို့ဒီမတော်တဆရောက်လာတာမဟုတ်ဘူးကျွန်တော်မှတ်မိသေးတယ်MCA ဘဏ်ကောက်မှာရှိတဲ့ဆရာထွန်းမြတ်ဆက်တဲ့တခြင်းတစ်ပုဒ်လေးကျွန်တော်မှတ်မိတယ်လောကကြီးကိုတင်ဒီမတော်တဆရောက်လာတာမဟုတ်ပါသင်ကလောကကြီးကိုမတော်တဆရောက်လာတာမဟုတ်ဘူးအဲ့ဒါကြောင့်ကျွန်တော်တို့ကိုဖန်ဆင်းတဲ့ဘုရားသခင်ရှိတယ်အဲ့ဒါကြောင့်သူဖန်ဆင်းတဲ့ဘုရားသခင်ကကျွန်တော်တို့ကိုအမတမတိတဲ့ဘုရားသခင်ဖြစ်တယ်ကျွန်တော်တို့ရဲ့အတ္တတဘလို့ဖြစ်ချော်နေရလဲအခုချိန်မှာအခုချိန်ရှုနေတဲ့မိတ်ဆွေအနေနဲ့တင်းအတ္တတမှာဘလို့ဖြစ်ချော်နေရလဲတင်းအတ္တတမှာဘလို့ရင်ဆိုင်နေရလဲတင်းအတ္တတမှာဘလို့အတက်ကျရှိနေတယ်လဲဆိုတဲ့အရာကိုတိတဲ့ဘုရားသခင်ကျွန်တော်ကိုကိုယ်ရဲ့ဘုရားသခင်ဖြစ်တယ်။ဘုရားသခင်ကကျွန်တော်ကိုအင်မတန်မှချစ်တဲ့ဘုရားသခင်ဖြစ်တယ်။ထိုအရာမှာနေဒီမှာအခန်းငယ်3ကိုကျွန်တော်ပြန်ပြီးတော့ဖတ်မယ်ဆိုရင်နှုတ်ကပတ်တော်ဒီခတ်သိမ်းတော်အရာကိုဖန်ဆင်းတော်မူ၏။ရှင်ကင်းလွတ်တော်အရာတစ်စုံတစ်ခုမျှမရှိထိုနှုတ်ကပတ်တော်နဲ့အသက်ရှိတယ်။ထိုနှုတ်ကပတ်တော်မှာအသက်ရှိတယ်။ထိုအသက်ဒီလေလူတို့ရဲ့အလင်းဖြစ်တယ်။ဒီအရာကိုကျွန်တော်တို့ခဏနေချင်ပြောတဲ့အခါကျပို့ပြီးတော့နားလည်မှာဖြစ်တယ်။ကျွန်တော်တို့အသက်တာမှာစာဒမနရဲ့လွန်မိုးခြင်းစာဒမနရဲ့လှုပ်ရက်ကိုကျွန်တော်တနည်းအားဖြင့်ဘယ်လိုပြောလို့ရတယ်လဲဆိုမောင်မိုက်ရဲ့တကူမောင်မိုက်ရဲ့လှုပ်ရက်လို့ပြောတယ်အဲ့ဒါကြောင့်အဲ့ဒီမောင်မိုက်တကူတွေကိုရှင်းလင်းဖို့ရအတွက်အဲ့ဒီမောင်မိုက်တွေကိုဖြစ်စည်းပြီးတော့အလင်းနဲ့ခွင်းဖို့ရအတွက်ဒီညမှာယေရှုဖခင်ဒီညမှာလူတို့ရဲ့အလင်းဖြစ်တဲ့အကြောင်းကိုဒီညမှာဖော်ပြထားတာဖြစ်တယ်အခန်းငယ်9ကိုဖတ်တယ်ဆိုပါပြောတယ်ထိုအလင်းဒီ
mau mai na lin yue mau mai di ma khan ma yu a da chang mau mai shi de nya ma alin shi de nya ma mau mai ka long wa ni lo ma yao thu nau ka pat do shi de nya ma de ni a phin phaya thakin ti hu do alin shi de nya ma mau mai ta ko ka long wa thwet pye ya da phit de a ri a ko chu lo yong chi chin ne wan khan cha yao phaya thakin di alin phit de ဖျားသခင်ဒီငါတို့ရဲ့အလင်းဖြစ်တော့ကြောင့်ငါတို့ကိုကယ်တင်တော်မူသောအရှင်ဖြစ်တယ်တဲ့၂၉ခုမြောက်သောစာလံထဲမှာဖော်ပြထားတယ်အဲ့ဒါကြောင့်ထိုအလင်းဒီမောင်မိုက်နိုင်လင်း၍မောင်မိုက်ဒီမခံမယူအဲ့ဒါကြောင့်ဒီညမှာကျွန်တော်ဆက်ပြီးတော့ကြည့်မယ်ဆိုရင်ဘာပြောတယ်လဲဆိုတော့အခန်းငယ်၉လောက်ကိုကျွန်တော်ကျော်ပြီးတော့ကြည့်မယ်ဆိုရင်အဲ့ဒီဟုတ်မှန်တဲ့အလင်းမှန်ကန်သောအလင်းတမန်တရ
အလင်းကိုပေးတော်သူဖြစ်တယ်။ဒီအရာကိုဒီအရာကဘုသူ့ကိုချုပ်ပြီးတော့ညွှန်ပြီးတော့ပြောထားတယ်လေဆိုယေရှုခရစ်ကိုချုပ်ပြီးတော့ပြောထားတာဖြစ်တယ်။အဲ့ဒီအလင်းတည်ဟူသောယေရှုဖခင်ကတဲ့လောကကိုကြွလာတယ်တဲ့။လောကကိုကြွလာပြီးတော့ခတ်သိမ်းသောလူအပေါင်းတို့ကိုအလင်းပေးဖို့ရာအတွက်ကြွလာတာဖြစ်တယ်တဲ့။အဲ့ဒါကြောင့်ကျွန်တော်တို့အသက်တာမှာဘလိုအခက်ခဲဘလိုစာဒမနရဲ့လွှမ်းမိုးမှုစာဒမနရဲ့မှောင်မိုက်တကိုးရဲ့လွှမ်းမိုးမှုပဲရှိပါစေဒီနေရာမှာဒီကကျော်တည်ငင်ကောင်ပြောချင်တယ်အဲ့ဒါကားလို့ပါလဲဆိုတော့ယေရှုခရစ်တည်းဟူသောအလင်းကမှောင်မိုက်ထဲမှာရှိသောအရာခတ်သိမ်းသောလူအပေါင်းတို့ကိုအလင်းပေးမဲ့ယေရှုဖခင်ကြောက်လာပြီဖြစ်တယ်ဟာလေလုယာယေရှုဖခင်ကြောက်လာပြီဖြစ်တယ်ကျွန်တော်တို့ဝမ်းမြောက်စွာနဲ့ကျော်ခံယူကြရအောင်ယေရှုဖခင်ကတင့်ကိုကယ်တင်ဖို့ရအတွက်အလင်းကိုပေးဖို့ရအတွက်ဒီလောကမှာကြွအစင်းလာတာဖြစ်တယ်ဒါပေမဲ့ဝမ်းနည်းစရာကောင်းတာကဘာလဲဆိုတော့အဲ့ဒီယေရှုဖခင်ကလောကကိုကြွလာပေးမယ်တဲ့အခိုင်းငယ်တစ်ဆင်မှာလောကမှာရှိပေးမယ်တဲ့လောကကသူ့ကိုမသိဘူးတဲ့အစ်မတန်မဝမ်းနည်းစရာကောင်းတယ်လောကကအလင်းတည်ဟူသောယေရှုကိုမသိဘူးတဲ့သူဒီသူ့ရဲ့ဒေတာကိုသွားဆိုမိမိလူမျိုးတွေသူ့ကိုလက်မခံမနေကြတယ်သူ့ကိုငင်းပေးကြတယ်တနည်းအားဖြင့်ပြောမယ်ဆိုရင်သူ့ကိုလက်မခံဘူးသူတို့ရဲ့အသက်တာမှာဝင်လာခွင့်မပေးဘူးကျွန်တော်အသက်တာမှာအလင်းတည်ဟူသောယေရှုဖခင်ကိုကျွန်တော်အသက်တာမှာအလင်းထွန်းလင်းတော်မူပါဆိုပြီးတော့ကျွန်တော်ဝင်လာခွင့်ပေးတော်သူတွေဖြစ်ချရအောင်။ဘာဖြစ်လို့လဲဆိုတော့အခန်းငယ်စနစ်မှာဘာပြောတယ်လဲဆိုတော့အစ်မတားမှာအရေးကြီးတယ်။ထိုသူကိုလက်ခံသမျှတော်သူအပေါ်ကလို့အချို့လူတွေကတော့ငင်းပေတယ်ဒါပေမဲ့မိစေတင်ကထိုအလင်းတည်ဟူသောယေရှုခရစ်ကိုသူလက်ခံနေသူဖြစ်တယ်ဆိုရင်ဒီညမှာထပ်ပြောမယ်ယေရှုတည်ဟူသောထိုသူကိုလက်ခံသမျှတော်သူတည်ဟူသောကိုတော်ကိုယုံကြည်သောသူတို့ဟာဖခင်သခင်ရဲ့တားဖြစ်ရသောအခွင့်ကိုပေးတယ်ဟာလေလုယာထိုအလင်းကျွန်တော်ကိုဒီလောကလုံးဒီမှာလောကကိုကြွဆက်ခတ်သိမ်းသောလူအပေါင်းတို့ကိုအလင်းပေးမယ်ယေရှုခရစ်ကိုလက်ခံသမျှတော်သူတည်ဟူသောကိုတော်ကိုယုံကြည်သောသူတို့နော်လက်ခံပြီးတော့ကိုရောကိုယုံကြည်ပြီးတော့စိတ်နှလုံးသားဖြင့်ဝန်ခံလျက်နှုတ်ဖြင့်စိတ်နှလုံးသားဖြင့်ယုံကြည်နှုတ်ဖြင့်ဝန်ခံတော်သူအရောက်စီတိုင်းဖခင်တခင်ရဲ့တားဖြစ်ရသောအခွင့်ကိုပေးတယ်။ကျွန်တော်တားဆိုတာကအမတမ်းမှအရေးကြီးတဲ့အရာအရာဖြစ်တယ်။ဖခင်တခင်ကကျွန်တော်ကိုတားဖြစ်ရသောအခွင့်ဖြစ်တယ်။ပေးတဲ့အခါမှာတနည်းအားဖြင့်ပြောမယ်ဆိုရင်ကျွန်တော်ဖခင်တခင်ကိုအဘအဘဟုခေါ်ရသောအခွင့်ရှိတယ်။ဖခင်တခင်ကကျွန်တော်ကိုဒါဝင်ယူတဲ့ဖခင်တခင်ဖြစ်တယ်။ကျွန်တော်ကိုကျွန်တော်နဲ့တနည်းအားဖြင့်ပြောမယ်ဆိုကျွန်တော်နဲ့ဆိုင်သွားပြီဖြစ်တယ်။ယေရှုခရစ်ကိုသင်နှလုံးသားထဲမှာယုံကြည်ပြီးတော့လက်ခံနေဆိုရင်သင်ဒီယေရှုခရစ်နဲ့ဆိုင်တော်သူဖြစ်တယ်။အဲဒါကြောင့်ကျွန်တော်အသက်တာမှာအင်မတန်မှအရေးကြီးတယ်။သင်အလင်းတည်ဟူသောယေရှုခရစ်ကိုလက်ခံယုံကြည်တော်သူဖြစ်ဖို့ရတဲ့အင်မတန်မှအရေးကြီးတယ်။အခန်းငယ်14ထဲမှာအပေါ်မှာကျွန်တော်အခန်းငယ်1ကနေပြီးတော့4အထိပြောတဲ့နှုတ်ကပတ်တော်ဆိုတဲ့အရာကိုဒီနေရာမှာတည်တည်ချာချာရှင်းရှင်းလင်းလင်းဖော်ပြထားတာကိုတွေ့ရတယ်။အခန်းငယ်14မှာပါပြောတယ်ဆိုနှုတ်ကပတ်တော်ဒီလေလူဇာတိအဖြစ်ကိုခံယူ၍ဂျေဇုတော်နှင့်၎င်းတစ္ဆာတော်နှင့်၎င်းပြည့်စုံလျက်ငါတို့တွင်တည်နေတော်မူသည်ဖြစ်၍ခမည်းတော်သည်တပါးတည်းသောသားတို့၏ဘုံကဲ့သို့သူ၏ဘုံကိုငါတို့သည်မြင်ရကြ၏။ထို့နှုတ်ကပတ်တော်ကလူဇာတိအဖြစ်ကိုခံယူတယ်။ဒီညမှာကျတော့တည်တည်ချာချာရှင်းရှင်းလင်းလင်းကိုကျွန်တော်နားလည်လို့ရပြီ။သူနှုတ်ကပတ်တော်ဆိုတာကဘသူကိုပြောတာလဲဆိုယေရှုခရစ်ကိုပြောတာဖြစ်တယ်။ယေရှုခရစ်ကလူစားတဲ့အဖြစ်ကိုခံယူပြီးတော့ဂျေဇုတော်နဲ့၎င်းတစ္ဆာတရားနဲ့၎င်းပြည့်စုံတော်မူသောဘုရားသခင်ဖြစ်တယ်။ဒီအရာလေးလူစားတဲ့အဖြစ်ခံယူတယ်။နှုတ်ကပတ်တော်လူစားတဲ့အဖြစ်
can you blow Lurigo get a boy at the loga go to a sin la pide? Lusa ti, a pie can you? Rajon di ya, the word become flesh loop your English loaro. Rajon genero di Yeshu create Lusa ti can you jay? The word become flesh pide kama. To a tegani bro, to go lek and the meato to re tema. A tapil la pide, but you know, let's a kanga leah, a guna paddy how to row, alo, the diama pide, no copper donut, a tashi. Ye shoo crit, go lick a net to read them, a tashi. Erajam, no copper do, lose a tea can you there, comma, di no copper dogo, lick a young jit the meado to re at the dama, piat get tapi at the quintania pin, yome so ye. You know, Sadamane let yachi up in a pima chay out there. They sound up if you're winging up your liberal attention, Lara, Pide. Rajo Dinama, the word become flesh. No copado, your coaching malin, no copado got the net to shit. Then Nali machine. The Yagarojano di Crido ye di loca, my getting chain and patapiro to Jocin Lara Chango Pure Pide. So no copado got, you should critty who don't no copado got the loan dadema. Let can be a low low cemetery up him. Piomese, di no copado, ten loan darema zati, can be a low loaders and ten atatarema, tetralama pire. Then yapi, piomese, di ya no copado, ye, a low sound chingoti, a tetama canzayama pit, a choco canzayama pit. Jo Ubermali to cook piomese, Jo dine a pingo tarebono, a pingo tabra, a pingani pian lare kama. ပြန်ကနေပြန်လာတဲ့အခါမှာကျွန်တော်တမီလေးတို့အတွက်ကျွန်တော်မုတ်ယူလာတယ်ပေါ့နော်မုတ်ဝေလာတယ်မုတ်ဝေလာတဲ့အခါမှာကျွန်တော်ခေါ်လိုက်တယ်တမီကျွန်တော်တမီအခြေကဒေဘိုရာဖြစ်တယ်အငယ်ကရှယ်ရွန်ဖြစ်တယ်ပေါ့နော်ကျွန်တော်ရှယ်ရွန်ကိုအရင်မြင်တဲ့အတွက်ကျွန်တော်ရှယ်ရွန်လုတ်ကြခေါ်တဲ့အချိန်မှာသွားပါလို့နေလေဆိုအဲ့အချိန်မှာဖုန်းကြည့်ပြီးတော့သွားဟာစောနေတယ်ကျွန်တော်အတန်ကျွန်
ချက်ချင်းမထူဘူးဒါပေမဲ့ Sharon လို့ကျွန်တော်ထပ်ပြီးတော့ခေါ်တဲ့အခါမှာကျွန်တော်အတန်ကိုချားပြီးတော့သူကျွန်တော်ကိုလှည့်ပြီးတော့အော်ပပပြန်လာပြီလားဆိုပြီးတော့သူကျွန်တော်ကိုနှုတ်ဆက်လိုက်တဲ့အခါမှာသူအဲ့ဒီကျွန်တော်ခေါ်လိုက်တဲ့အရာကသူ့ရဲ့အထဲမှာလှုပ်လှုပ်သွားတာဖြစ်တယ်ကျွန်တော်ပြောချင်တာသဘောပေါက်မယ်လို့အဲ့ထင်တယ်ကျောဖျားသခင်ကယေရှုခရစ်တို့တော့နှုတ်ကပတ်တော်တနည်းအားဖြင့်ဒီဒီသားသားတို့နှုတ်ကပတ်တော်လေပါတယ်ဖျားသခင်ရဲ့စကားတနည်းအားဖြင့်ယေရှုခရစ်တို့တော့ဖျားသခင်ကိုကျွန်တော်အသက်တာထဲမှာသူ့ရဲ့ခေါ်တန်းဒါမှမဟုတ်သူ့ရဲ့ခေါ်ဖိတ်ခြင်းကိုကျွန်တော်လက်ခံပြီးတော့တုံ့ပြန်တဲ့အခါမှာကျွန်တော်ဒီဘယ်လိုပြောမလဲအခုနသမီးလေးကကျွန်တော်တုံ့ပြန်ပြီးတော့ပြန်လာတယ်လို့ပဲကျွန်တော်အသက်တာမှာအသက်ယေရှုခရစ်ယူဆောင်လာတော့အသက်ကိုကျွန်တော်ရရှိတာဖြစ်တယ်။အဲ့ဒါကြောင့်ကျွန်တော်ဒီအရာကိုဘာဖြစ်လို့ကျွန်တော်ပြောတယ်လဲဆိုတော့ဒီအခန်းငယ်16ကိုကြည့်မယ်ဆိုရင်ယေရှုခရစ်ကကျွန်တော်တို့ကိုဒီအပြစ်ထဲကနေပြီးတော့ကျွန်တော်ကိုကယ်တင်ဖို့ရာအတွက်လောကမှာကြောက်ဆင်းတဲ့အခါမှာဘယ်လိုပြောလဲဆိုတော့နှုတ်ကပတ်တော်ကယေရှုတရားနဲ့၎င်းသစ္စာတော်နဲ့၎င်းပြည့်စုံတယ်တဲ့အဲ့လိုပြည့်စုံတဲ့ထိုယေရှုတော်နဲ့ထိုသစ္စာတော်ထိုသူဤပြည့်စုံခြင်းနော်ထိုသူဤပြည့်စုံခြင်းမှလည်းယေရှုတပါး၌ထက်ဆင်း၍ယေရှုတပါးငါတို့သည်ခံရကြ၏ grace upon grace အဲ့ဒါကြောင့်သင်နဲ့ကျွန်တော်သည်ဖျားသခင်ရဲ့ထံကနေပြီးတော့ယေရှုခံစားရတယ်လို့ယေရှုခံစားရပြီးတဲ့နောက်ပိုင်းမှာကျွန်တော်ဖျားသခင်ကဆက်လက်ပြီးတော့ကျွန်တော်ကိုထပ်ပြီးတော့ယေရှုပြုတဲ့ဖျားသခင်ဖြစ်တယ်ဒီအရာကိုနားလည်အောင်ကျွန်တော်ဘယ်လိုပြောချင်တယ်လဲဆိုတော့ဒီယေရှုခရစ်ရဲ့ယေရှုတော်တနည်းအားဖြင့်ပြောမယ်ဆိုရင်ကျွန်တော်တို့ကိုကယ်တင်တဲ့ယေရှုတော်ကယေရှုဖျားကကျွန်တော်တို့ကိုပေးတာဖြစ်တယ်ရဲ့ရဲ့ရော်ရော်နဲ့ကျွန်တော်တို့ကိုလဝါကားတဲ့ပုံမှာကျွန်တော်တို့အတွက်အသေးခံနဲ့အဲ့ဒီကနေပြီးတော့ကျွန်တော်တို့အတွက်ပေးတဲ့အရာအဲ့ဒီအရာကိုကျွန်တော်တို့လက်ခံပေးတဲ့နောက်ပိုင်းမှာဘုရားသခင်ရဲ့သားသမီးဖြစ်တယ်။ဘုရားသခင်ရဲ့သားသမီးဖြစ်တဲ့နောက်ပိုင်းမှာဘုရားသခင်ကပြောလို့လဲဆိုသူ့ရဲ့သားသမီးကိုတာဝန်ယူပြီးတော့တနေ့ပြီးတနေ့တာဝန်ယူတဲ့ဘုရားသခင်ဖြစ်တယ်။သူ့ရဲ့မြစ်တာတော်နဲ့တာဝန်ယူပြီးတော့တနေ့ပြီးတနေ့ပို့ဆောင်တဲ့ဘုရားသခင်ဖြစ်တယ်။အဲဒါကြောင့် grace upon grace လို့ပြောတာဖြစ်တယ်။ကျွန်တော်တို့ဒီကေတင်တာနဲ့ပဲပြီးသွားတာမဟုတ်ဘူး။က
getting beaten up by Malay, do your mitten up here, Nissin, General Go, a mirror, Bosan Bureau, General Go, mirror, Lampiado Mudo, Piat can pit it. General Go, Piat can get immutama chides or Iago, a mirror, Tisin up here, General Go, a blue piumle, co apire, General Go, Kakwe pire, General Go, Gauchi pire, Piat can pit it. A jo ane chima, apire, Piat can pit it. A general, a di, a teacher and the low Kanzaya Chima. Do you Emmanuel Piatkin Peter Jang, Chinorone, a two Piatkin, she at Jango, Chinorone, Mira Tinshano Mudo Piatkin Peter, Hallelujah. And I jump Dindy, getting Chia she be and now by Malay Piatkinga. Do ye tan in it? Do ye the me? Nachide Nata, not the me, Naya Mitane, Nisi Nemia, Tingo Nachide, Tingo Mira, Quaker Pire Supra Chinorgo, a Mira Lampia Pire Piatkin Peter. Yeremi Dansgacho, Alo Driachamitan. Yeremi Dansgar, Kanji, Don Kang and Hessen in the Setoma, Tarapian, the Naro Muye, Gayu Naro Mokombu, and Gayu Naro go, let come, Piatti and Tatmir in Nere, Naro di Sonshon Chindo Miabiniaja, Nanetan, Gayu Naro, Tiko Kanzayadi, Tisaro di Chima Laba, Hallelujah. Piat Kinga, Tingo Biroma Massu Piat Kinga, Tia Pietre. Lewakarema, a tea can be a tower at the two pins in Payum Yamaka. Tingo, tan in it, lekaya she be there, not by my leg. Tingo, tower, you bring me a boss, be a piata came today, hallelujah. Tower, you re piata came today. Anne re chema. Co up be a piata came today. Geno, Anne is in, Geno co. Hallelujah. The Anne re chema, co up be a piata came today. The one in a chema, knitting be a quick up be a piata came today. Sound up, be a piata came today. Tweep with a piata came today. Don't be a chia, a chow alo, jinni be that chibari. Don't be my chia lina cushi, oh, young one daddy, oh, di chia, ganga chia pide, dao piata king, chia bona, throw, ah, di chia lina cutre, come, young one, oh, piata king, I need to shee, piata king, I need to shee, bona. Dame, Eddie, don't be gani brunene, kikere, lan yaw de a kama. Chia and a kumo hobin, a chia to kube to it. Oh, Piat King, I go tagabi. Oh, Guna, Nane to shee lo. Tinget it, Piat Kinga, Nane to shee the Piat Kinga. A kuche maronga go tagabi, chia to kube to it. Oh, Piat Kinsibra, one need a chema, Piat Kinga to go sagadri. Any dim yare, chia little kuga, din chia mohu, and I'm not chia pit. Not chia pit. Any chima, Dinga, a Yankee carriage chima, Dingunga, two point in it, Dingunga, puichi there. And I jump, General go chit the payat came to the grace upon grace, no, General go a twin it, Juiwe yom yamaka, General, Nisin name at the tama, kick kitchen at your yin sign yare kamale, General go puichi bidot joke of Yenako up be the payat came to it. One name at chima billing, General go, a mere knitting up be the payat came to day, so good in yama. Yau si dah engkau ambil. Panai tu dulu esok, mungkin sa, kalau ibu na, mungkin dia aku pun sambar kalau ibu dia kama, mungkin pichen di dah, matah bini, cuy mungkin susu dulu, piat kengah cenderung aku, ateta, ma, mana, grace upon grace, atet piu mian muka cenderung aku, selebih piu leh, tote piu ya tu, jo ateta aku mian, kau ambil le piat kengah si dah esok aku cenderung, dia. The Luriga, Piata King, Nitago may control the jar, but no, Piata King, I go to get chit a hoba mala, but not a loo, since I had a jar. Double me a kindly session, my papio the lesser. Piata King go, a bear do me, mammy's a poodle, eh? Camero e jen queen night. She do, the body do taro, the Piata King go change hasibi. Then you have him, Piata King Gangaro go below chit a chow. Do ye taro up here, change hasi, eh? So, I know you need be that a jump by the original, tap it up your batch in a co op each in it. Locama, General Tower at the Yashibo Yatre, the Blue Biomla, Piat King Gachino go get in champions in Pirakama, Shino Kanji don't kang a sitch out. Piat King Taro go Yonchi do to Bano, the Pia Sitchin do Maya, Tower at the go Yasiching, huh? Mimi night the body do Taro go, soon no moody down, Loki Taro go Chido Mure, Piat King Nita me up yet. Yoma Kanjinga Kangishima. Naru di a pishi simbe. Crito di naru to jam.
a tekano mudi pia piata kendi narugo, a bim yalo chido mudigo narudi, tin shaza, miare, tin shaza piare, piata kempide. Raja, piata ke yam yitago, ojo di ma yeshu crea, pulo pigere, yeshu cre, genero de a mupi on losam pigere, a yagani pro genero di nama pide. Piata ke yam yitago, genero. Do yet, Mitago, Guna, Pade, Jan, Kugani, Brogen, Rotin, Shazwa, Niara, Pide, Piat King, Gacho, Chide, Missu, Gochide, Kubima, Gune to do, Ginny to Shiresole, Pioya, Damoko, Diaute, Ginny Resole, Piat King, Angago, Imitama Chide, Piat King, Angago, Alun Chide, Subrogo, Pioya, Hallelujah, Piat King, Genugo, Alun Chide, Amen. Okay, Joseph, Biro, Thomas. D. Shinohan, a kanji tickle, Jimmy's and Bedu town, Uncle Joe to Yamales, or D. Shinohan. Shinohan got the bitties and bean it, a chango to Rodu Yamapide. Eddie Chayma, a kange, seco, nasela go, Joe Jimmy's, a juda luregare, dindi bedu lere, Johan go meeting, a jiprohedo di. Lewi taro ne Jerusalem yuma twala do kha Yohan di tet tet khan di ma de nga di Christ do mho de twa Christ do mho bu de twa ba pyo de le so raw nga di Christ do mho subra pyo de tho tu ro ka le da so yin tin ga bdu le lo pyo de kha ma Yohan ka nga di Elia mho Elia la lo pya me de kha ma nga Elia le mho bu de da ba me Ruka doesn't bedu lelo pure kama, Johan gale nadi, brope he shaya pio pudi nengi, tara pia ilankiro, go piam se chalo hu, dona hicho do atampide, piata king, eh? Brope he shaya apie, hopio pure, dona hicho do atan, do da limpide, naga crudom hobu subra do, diniama, luriga do, betisa bide kama, ha, do ilia miala, and arum yoni ne. Credo, credo soga, Messia bona, Messia miala subrodru, and your nere kama, shinyo hang up and bro pure rapid. So, Tamedi chim diniama, babio de lesro. Dinum mio nere, credo, diniama, a shinyo hang up and bro, missa pime, a chango, a triame. Nagare, a jin lare. Doma hitchore at tan lave pite. Tame nga no lare to riga, nga te tayo chimia de. Papillo elopio de lesser, tuga, cridom hope. Crido soga, Messia. Messia soga, bete do to anointed one bona, bete do to chide. Sro, bete do to ga, Messia ga, loca lungo, get him mesure changule, damahanjan de malecho to yare. A yenso to yara ga, gaba ujan canchiton, a kange sengama. May my immune gani blood, loca go, Sadamana go chepia piro. A Saramane, Loya Lonson, go chepia, Piro, Loga, go get him, Jango, put him out soon in a general, Nokabado de Matriare, Salan Janemale, Salan Nesne, Salan Lis and Aro, Joe Paddis and Joe Duyama Pide, Loga Lugo, get him, Piatic and Pide Chang, Joe Duyare. So ye shook Rico Rangale, do Loga go, just in a Jango Dinama, she look at him about your list, so see it, Arago, 1 year, see a Jang. Nago bete domo, chimua dotri, anago piace chingalacan, panto chota chin, leshi dotrua, luchin a chown, yesi gando dura, yesi, mien pian chin, chango piacingalacan, hinsedo, canyado, durogo, gema, se chingalacan, tara pia, mingla nico, chapio se chingalacan, go selo domo be. Raja yishu krika, loga go get a boy at the tuchala rapide. Erago, she yo hanga gang on tide at the chow, do a kanye nesakuma babio de lesro. Nepian ni Yeshu chalaro mudigo. Yeshu chalaro mudigo, Johan di milen. I loka I apiko soundado, Piataki to tangego, chilo. I loka I apiko soundado, Piataki to tangego, chibar. Yeshu chalare kama. I loka I apiko soundado, Piataki to tangego, chibar, subra to pure. Rajang, Chinoro, Nyochi Yame ya, Chinoro go get in Name, Duga, Johan Pure. Iloka ye, a pickle you sound out of Piataki yet do the nephew. Papillo less a Duga, Chinoro ye,
အပြစ်အလုံးစုံတို့ကိုယူဆောင်ပေးမဲ့တိုးတငယ်ဖြစ်တယ်ဒီရဖတ်တဲ့ခါမှာကျွန်ဘာကိုတတိယလဲဆိုတော့ဒီတိုးလေရာချခန်းကြီး27မှာဖြစ်ပျက်တဲ့အကြောင်းအရာလေးပေါ့နော်အတူချုံနဲ့ပြောမယ်ဆိုရင်ဣတိလလူမျိုးတွေကဒီခက်ခဲတဲ့အာနေရာမှာသူတို့ဒီအေဒုံပင်လယ်ပေါ့နော်အေဒုံပင်လယ်လမ်းနဲ့ခြေသွားတဲ့အချိန်မှာအသွားခက်ခဲတဲ့အတွက်ကြောင့်လူတွေကစိတ်အားယိုကျတယ်အဲ့ဒီအချိန်မှာဘာလို့တလဲဆိုတော့သူကဖျားသခင်နဲ့မောရှိကိုဘလို့အပြစ်တင်လဲဆိုတော့တိုးနိုင်တေဖို့ရအတွက်ငါတို့ကိုဒီနေရာမှာဘာကြောင့်ခေါ်လာတယ်လဲမုံလည်းမရှိဘူးရေလည်းမရှိဘူးဤကဲ့သို့ပေါ်ပြက်စရာဖြစ်အောင်ဘာဖြစ်လို့ဒီနေရာကိုခေါ်လာတယ်လဲဆိုပြီးတော့ဖျားသခင်နဲ့မောရှိကိုဆန့်ကျင်ပဲပြုတ်ပြီးတော့လို့တဲ့အခါမှာဖျားသခင်ဣတိလလူမျိုးကိုမိမွေတွေကိုဆေလွတ်ပြီးတော့လူတွေကိုကိုက်ပြီးတော့တေးကြတယ်။ဖျားသခင်ကိုဆန့်ကျင်ခြင်းတနည်းအားဖြင့်ပြောမယ်ဆိုဖျားသခင်ကိုပုံကန်ခြင်းဖျားသခင်ကိုဆန့်ကျင်ခြင်းအားဖြင့်သူတို့ခံရကြတဲ့အရာဖြစ်တယ်။ဆိုတော့ဒီအရာကိုဖျားသခင်ကပါပြောလဲဆိုလူတွေကိုတေးတဲ့အခါမှာလူတွေကထာဝရဖျားကိုဆန့်ကျင်ပြီးတော့ငါတို့ပြောတာမှားပါပြီပြောမိတာမှားပါတယ်ဆိုတော့ဖျားသခင်ဒီမွေတွေကိုကျွန်တော်ဆရာနေပြီးတော့ပေရှားတော်မူပါလို့ပြောတဲ့အခါမှာအခန်းငယ်၈မှာတောလျာချမ်းအခန်းကြီး27အခန်းငယ်၈မှာထာဝရဖျားကလည်းမိမွေရုပ်ကိုလှုပ်ရင်တိုင်ပေါ်မှာမြှောက်ထားလို့အကိုက်ခံရတော့သူတိုင်းကြီးရှုလျက်အသက်ချမ်းသာရလိမ့်မည်ဟုမောရှေအာမိန်တော်မူသည့်အတိုင်းမောရှေသည်ကျေးဝါဖြင့်မွေကိုလှုပ်ရင်တိုင်ပေါ်မှာမြှောက်ချထားပြီလင်မွေကြိုက်တော်သူမြည်ဒီကဂျေဝါမွေကိုချိရှုသောအခါအသက်ချမ်းသာရချ၏ဖျားသခင်ပြင်ဆင်ပေးသောအရာမောရှေအဖင်သူဘာလို့ခိုင်းလဲဆိုဂျေဝါအဖင်မွေကိုလို့ပြတိုင်ပေါ်မှာချိတ်ထားပါတဲ့အဲ့ဒီအရာကိုချိတော်သူတွေကအသက်ချမ်းသာရမယ်ဆိုပြီးမောရှေကိုပြောတယ်တကယ်ပဲမင်းမွေကြိုက်ခံရပြီးတော့တည်တော့မဲ့သူတွေလည်းအဲ့ဒီကျေဝါမွေရုပ်ကိုကြည့်တဲ့အခါမှာသူတို့အသက်ချမ်းသာပြီးတော့ပြန်ပြီးတော့လွတ်မြောက်သွားတာဖြစ်တယ်။အဲ့လိုပဲဒီနေရာမှာယောဟန်ကလည်းပြောပြီးဤလောကရဲ့အပြစ်ကိုယူဆောင်တော့ဖျားသခင်ရဲ့တိုးတငယ်ကိုချိန်ကြပါ။အခုချိန်မှာကျွန်တော်တို့အသက်တာမှာမြှို့ချိရမယ့်သူကဘယ်သူလဲဆိုတော့ဖျားသခင်ရဲ့သားတော်တည်ဟူသောယေရှုဖျားဖြစ်တယ်။ထိုယေရှုဖျားကကျွန်တော်တို့ကိုအပြစ်အလုံးစုံကနေပြီးတော့ကယ်လွတ်တဲ့ဖျားသခင်ဖြစ်တယ်။စာလံ103ထဲမှာပါပြောလဲဆိုတော့အပြစ်အလုံးစုံအခန်းငယ်3လာမှာနော်အပြစ်အလုံးစုံတို့ကိုဖြေလို့ရအနာယောဂါရှိသမျှတို့ကိုလည်းပျောက်စေတဲ့ဖရာသခင်ဖြစ်တယ်တလောကလုံးရဲ့အပြစ်ကိုယူဆောင်တော့ဖရာသခင်ရဲ့တိုးတငယ်အဲ့ဒါကြောင့်ကျွန်တော်တို့ဒီဖရာသခင်ကိုမျှော်ချိကြရအောင်ဖရာသခင်ကိုပဲကျွန်တော်ခေါ်ကြရအောင်ထို့ဖရာသခင်ကကျွန်တော်ကိုဖန်ဆင်းတဲ့ဖရာသခင်ဖြစ်တယ်ကျွန်တော်ရအသက်တာကိုတာဝန်ယူပေးမဲ့ဘုရားသခင်ဖြစ်တယ်။ဂျေဇုတပါးမှာထက်ဆင်းရဂျေဇုတပါးပြုချင်တော်မူသောဘုရားသခင်ဖြစ်တယ်။အဲဒါကြောင့်ထို့ဘုရားသခင်ကိုယုံကြည်လင့်နဲ့ထို့ဘုရားသခင်ကိုပဲမျှော်ချေကြရအောင်။တခါတလေကျရင်လူတွေကလေတခါတလေကျရင်ကျွန်တော်ကအခြားသောအရာကိုချုံမျှော်ချစ်တတ်တယ်။အခြားသောအရာတွေကကျွန်တော်ကိုအထိုက်လျောက်ကျွန်တော်ကူညီပေးနိုင်တဲ့အရာအတိုင်းအတာတစ်ခုထိရှိကောင်းရှိနိုင်တယ်။ဒါပေမဲ့ထာဝရကာလတိုင်းအောင်ကျွန်တော်ကိုအသက်ပေးပြီးတော့နေ့စဉ်နဲ့မြတ်ယေရှုတပါးမှာထက်ဆင်းရယေရှုတပါးနဲ့အမြဲတမ်းပို့ဆောင်ပေးမယ်ယေရှုဖခင်ကိုမျှော်ချစ်ကြရအောင်။တလောကလုံးရဲ့အဖြစ်ကိုယူဆောင်တော့ဖခင်တစ်ခင်ရဲ့တိုးတငယ်လို့ပြောတယ်။ကျွန်တော်ဒီဂျမ်ပိုက်ကိုဖတ်တဲ့အခါမှာကျွန်တော်ပါမှတ်မိလဲဆိုတခြင်းလေးတပုတ်ကျော်မှတ်မိတယ် He will carry you ဆိုတဲ့တခြင်းလေးပေါ့နော်။အဲ့ဒီတခြင်းလေးကဘာပြောတယ်လဲဆိုတော့ If he carried the weight of the world upon his shoulder, I know my brother that he will carry you. If he carried the weight of the world upon his shoulders, I know my sister that he will carry you. The local way.အပြစ်ကိုယူဆောင်သွားတဲ့ဖရာသခင်ရဲ့တိုးတငယ်ကတင့်ကိုလည်းကယ်တင်နိုင်တာဖြစ်တယ်မိတ်ဆွေအဲ့ဒါကြောင့်လောကမှာမပြောတယ်လဲဆိုအဲ့ဒီတခြင်းရဲ့ verse မှာ there is no problem too big god cannot solve it ဖရာသခင်မဖြေရှင်းနိုင်တဲ့အလွန်ကြီးမားတဲ့ပြဿနာဆိုတာမရှိပါဘူးတဲ့ there is no mountain too tall he cannot move itဖျားသခင်မရွှေ့နိုင်တဲ့အယမ်းမြင့်မာတဲ့တောင်ဆိုတာလည်းမရှိဘူး There is no storm too dark
God cannot come in. Aya, mungkin tak aci lo ne. Dia ro payah tak kena mengimpi nai ne. Mungkin sama syukur ne. Nampak sama bapak rasa. There is no sorrow too deep. He cannot soothe it. Belau ben, one nation siapa sih? Payah tak kena tengok ni tengpi nai ne. Payah tak kena pide. Entah jang, tiye pide naku pisi nai me payah tak kena. Tiye tahun ke tu do pide naku sweepi nai ne payah tak kena. Tiye mungkin ke tu do tiye tetapi siapa kani, naupe kani, aje lemnya na, aje semnya na kani, tiensi malah mungkin aku ni sele payah tak kena, ini tiengku kere payah tak kena, terlaga luya, tiengku yu sandar Yesus payah pide, ini payah aku nyuci caya, ini payah aku baca nugu kete nai na pide, ni ajaran ku cima, cengkana le yu pelajar nugu nyuci ya me tu betul le, so aku pilih pelajar senchen caya. Ini cuma cuma nyuci ya me tu ka, acha lu mau bau. Nyuci ya me tu ka, tengok tawar atap pinai ne Yesus payah, tu payah tengok cuma nyuci ya ma pide. Tengok Yesus terpakai ni bro, Yesus terpakai tasim bro, posau nai ne payah tengok tu nyuci ya ma pide. Enak cuma cuma atap sama. Loka ya gua cuma nyuci mila ya si le sana, kuro ya ku cuma, kuro gua ben nyuci barai supro kanali, sudah ucap. Pihon ceru, pihak tu kena kena segera pihon caya. Pihon ceru tu mana? Kurodi asa unai siro muda pihak tu kempi de. Kurodi kat tengno ayago panseno muda pihak tu kempi de. Kuro mati bene pihak de ayat asong tu kuma masih jang, ya kuce ma pihon lepro wong kamar kuro. Ceru tu ne, dene pun pihak tu no kapa do tu ceru tu ne. Kuro pun pihak tu no kapa do tu ceru tu mana kuro. Ceru Ya tetap, jenaroh ya bawa mah insan ni yang le, oh papiya singgur, apa ni betul dek gurah, betul nak gurah mah, oh papiya singgur, di lokalu ya apa itu, yusan dora payah tak kaya tu tengen aku, jauh di ni nyuci ya do, aku ingat papiya singgur, biasin betul cang Yesus tene, oh papiya sing Yesus payah di jenaroh aku, apa kah ni bro kaitin pilih payah tak kaya pilih lo. Jenaruk apa yang kami kaitin pilihan apa yang malay guru, ni seni yang insan ni ada, apa yang sih guru, bawa kehilangan malay, amira ko apa yang ramu do, amira guru lampir ramu do, amira tonton pi ramu do, payah tak kempi ramu do, cang Yesus ini, ya ku cima apa yang sih guru ni mana ni ama, jenaruk insan ni ada, piat na cima balik guru. Oh, apa yang senggol mita sudah ini mah, cuma insan ni ada, oh kalo jamah jenah kalo taytoh ni ada, ia ada cima barai, keke barai, lela barai, tu do, kalo tu, kalo macam pesen ni nampak dalam si busar ini, kalo kom nyuci le wujud kancah barai. Kurang masuk pinai ni tahu si busa nyuci le, kurang kau pilih nyuci le kurang kau nyuci cakap ni. Oh kurang masuk pinai ni, kurang mengisi ni, mungkin masih le tercakap kurang kau tu berjizu temari. Oh kurang telok alu ya apa itu? You sound dulu, tinggal le apa pihak sih kurang cina gula keting dulu. Di masih le kurang sekat dua dua, ya si dia ya. Atta sama teruk gula kurang keting cina tanai no muda. Pihak tak kempi le tercakap jizu temari. Oh kurang sen dulu dari mah. Oh, apa yang kau ye kaitin cengko? Oh, kau nyolin le, sampai ni jatuh. Kau kau nyuci jatuh, ya si dah ya tetamu. Kau ye kaitin cengko lah, apa yang sih ni bilang kau? Tiaw si romuba, cuma cinta tiaw si romuba, kita cinta tiaw si romuba. Jisur aku cuma barai, cunu ye tetamu. Cina langsung, pihon lepas sekarang nak kama, tetapi nama tu Yesus pihon nama gombi pilih, sudah sekarang nak cakap apa yang sih? Amin.